အနိုင်ကျင့်တတ်တဲ့ကျောင်းသူတယောက်ထူးထူးဆန်းဆန်းတည်ဆုံးသွားပြီးနောက်လက်စားချီလို့တဲ့မကောင်းဆိုးဝါးဝိညာဉ်တစ်ခုအဖြစ်တည်ခြင်းတရားကနေပြန်လဲနိုးထလာတဲ့အခါဇလန်အဆက်မှာမြူကိုတွေအုံဆိုင်တဲ့တစ်တော်နှက်ကြီးကိုပြသထားပါတယ်။အဲ့ဒီနေရာမှာဘသူဘဝမှမသိရတဲ့လူတစ်ယောက်အတူပယောဂဆရာတစ်ယောက်ဟာမကောင်းဆိုးဝါးပူဇော်ပတတ်မှုကိုလှုပ်ဆောင်နေပါတယ်။ပယောဂဆရာဟာမွေနဲ့ကင်းချီများတို့ရဲ့ခန္ဓာကိုယ်နဲ့ပြုတ်လုပ်ထားတဲ့ကျင်းစသိမ့်အဆောင်ကိုဖန်တီးလိုက်တယ်။ဒီပတဝနှစ်ကောင်စီကနေအဲ့ဒီအာရဝတ္ထုထဲမှာကိန်းအောင်နေမကောင်းဆိုးဝါးစွမ်းအင်ကိုဖော်ပြတဲ့သင်္ကေတတစ်ခုပေါ်ထွက်လာပါတယ်။ပြီးတော့ပယောဂဆရာကမေးလိုက်တယ်။တည်သွားပြီးသားလူတစ်ယောက်ကိုမင်းတကယ်ပြန်ရှင်းစေချင်တာလားတဲ့အေးခါတာဒီစာကျဲMenjak lupis ဇလန်ကလွန်ခဲ့တဲ့တပတ်စီကိုပြန်သွားပါတယ်အထက်တန်းကျောင်းတစ်ကျောင်းမှာအမျိုးသမီးဗော်လီဘောပြိုင်ပွဲကျင်းပနေတာပါကစားသမားတွေကထူးချွန်တဲ့ပါရမီရှင်ကျောင်းသူတွေဖြစ်ကြပါတယ်ပြိုင်ပွဲဟာအချိနဲ့ဖြစ်ပြီးနှစ်သင်းစလုံးအမတ်တွေတီးတီးလေးကတ်လိုက်နေကြတာပါကျောင်းတစ်ကျောင်းရဲ့အသင်းကိုတော့ဘူးစာဘာကအသင်းကောင်းဆောင်အဖြစ်ဦးဆောင်ပြီးနောက်ဆုံးမှာတော့ဘူးစာဘာတော့အသင်းအနိုင်ရသွားပါတယ်ဘူးစာဘာကိုကွင်းထဲမှာတင်းမှန်ခတ်ထမ်းတဲ့ခေါင်းဆောင်တယောက်အဖြစ်မြင်ရတယ်လို့အဲ့ဒီအပြင်ဘက်မှာလေသူဟာကျောင်းမှာအကြောက်ဆုံးကျောင်းသူတယောက်ပါဗော်လီဘောကွင်းအပြင်သူ့ရဲ့နေ့စဉ်ကျောင်းပွဲမှာတော့ဘူးစာဘာဟာအနိုင်ကျင့်ဖို့တားကောင်စားလေးရှိပြီးတခြားကျောင်းသူတွေကနေပတ်စံနေညက်တယ်သူတို့ကဘယ်သူတွေလဲသူတို့မိသားစုကဘလောက်ချမ်းသာတယ်ဆိုတာသူဂရုမစိုက်ပါဘူးဘူးစာဘာကသူလိုချင်တဲ့သူမှန်သမျှကိုအနိုင်ကျင့်တာပါจะตายอ่ะสำออยถ้ามึงเอาตังค์มาให้กูไม่ได้มึงก็แดกน้ำတနေ့မှာတော့ဆီယာမကအခြားကျောင်းကနေပြောင်းလာတဲ့ကျောင်းသူတစ်ယောက်နဲ့မိတ်ဆက်ပေးတယ်သူ့နာမည်ကဂျင်နာရာပါတိုက်တိုက်ဆန်းဆန်းပဲအတန်းကျောင်းမှာဂျင်နာရာကိုတီးပြီးသားကျောင်းသူတစ်ယောက်ရှိနေတယ်သူ့နာမည်ကဟောင်းပါဂျင်နာရာကလည်းအရင်ကျောင်းမှာတော့ကဗော်လီဘောအသင်းကောင်းဆောင်ဖြစ်ခဲ့ဦးမှန်းသိလိုက်တဲ့အခါဘူးစာဘာတယောက်သတိထားမိလာပြီးသူ့ရဲ့အသင်းကောင်းဆောင်တွေကချင်းချောက်ခံရမှာကိုစိုးရိမ်လာတယ်ဂျင်နာရာကဘူးစာဘာရဲ့အနိုင်ကျင့်တာကိုခံရလိရှိတဲ့အိုရာဆော့ဆိုတဲ့တိတ်ဆိတ်တဲ့ကောင်မလေးနဲ့အတူဝင်ထိုင်တယ်အိုရာဆော့အတင်အဲ့ဒီမှာဟောင်လဲရှိနေပါတယ်သူကဂျင်နာရာနဲ့အလဲတန်းကနေပဲတငယ်ချင်းတွေလေကန်တင်းမှာတော့ဘူးစာဘာကသူတို့စပွဲပေါ်ကိုကြက်ရိုးတဲ့ပြစ်တင်ပြီးပြဿနာရှာပြန်တယ်သူကကြောင်ချစ်တက်နေမိလာတယ်လို့ပြောလိုက်တာနဲ့ဘာမှပြောစရာမလိုပဲဟောင်းကအလိုက်သီးနဲ့ဘူးစာဘာဖနက်ကိုတုပ်ပေးရှာတယ်เราไปเหยียบพี่หมามาဘူးစာဘာကဘလောက်ပဲအနေကျင့်နေပါစေဆရာမတွေကတော့မတိချင်အောင်စောင်းနေပုံပါမယ်ဘာလို့လဲဆိုတော့သူကဗော်လီဘောပြိုင်ပွဲတွေမှာကျောင်းကုံဆောင်ပေးနေတဲ့တူးသီးတော့ထူးချွန်ကျောင်းသူဖြစ်နေလို့ပါဒါဟာဘူးစာဘာကတခြားကျောင်းသူတွေကိုအကျဉ်းချင်းအနိုင်ကျင့်နေပေမဲ့ကျောင်းထုတ်မခံရတဲ့အတိကအကြောင်းပြချက်ပါပဲဆရာတွေကသူ့ရဲ့အကျင့်ဆိုးတွေကိုလစ်ရှုထားကြတယ်ဗော်လီဘောလေ့ကျင့်ခန်းခွင့်ထဲမှာဘူးစာဘာတယောက်တာဝန်အရလိုနဲ့ပြည်ထနာထပ်ရှာပြန်တယ်ဒီတစ်ခါသူ့ပြက်မက်ကရပါရကဘူးစာဘာတောင်းတဲ့ပတ်စံကိုမလွှဲပေးရသေးလားကြောင့်ဘူးစာဘာရဲ့ပြင်းထန်တဲ့ရိုက်ချက်တွေကိုအပစ်ပေးခံတယ်လို့ဖမ်းနေရတယ်พอเราบอกว่าရာကအယမ်းချမ်းသာတဲ့မိသားစုကလာပေမဲ့ဘူးစာဘာအတွက်တော့ဘာမှမဟုတ်ပါဘူးဒါကိုတော့သူကအခွင့်ကောင်းယူချေလည်နေတာပါဒီတိုင်းဆက်ကြည့်မနေနိုင်တော့တဲ့ချင်တာကဂျားတွေကဝင်ပြီးဘူးစာဘာရဲ့ရိုက်ချက်ကိုကားပေးလိုက်တယ်ပြီးတော့ဂျင်နာရာကဘူးစာဘာကိုရိုက်ချက်ပြင်းပြင်းတွေနဲ့ရင်ပြိုင်မှုစင်ခေါ်လိုက်တယ်ဂျင်နာရာရှုံးရင်ရာကိုအပြစ်ခံယူမယ်ဒါပေမဲ့ဘူးစာဘာရှုံးရင်တော့ဒီကိစ္စတွေအားလုံးကိုအဆုံးသတ်ပေးရမယ်လို့ဂျင်နာရာကတောင်းဆိုလိုက်တယ်ဂျင်နာရာရဲ့ဗော်လီဘောအရေးချင်းကိုတတိမထားမိဘူးစာဘာခင်ဗျာနောက်ဆုံးမှာဂျင်နာရာရဲ့ပြင်းထန်တဲ့ရိုက်ချက်မိအရှက်ကွဲသွားတာပေါ့လူတိုင်းရှိမှသူ့မာနအရိုက်ချိုးခံလိုက်ရတယ်လို့ခံစားရတဲ့ဘူးစာဘာဟာဒေါသထွက်ပြီးရန်ဖြစ်လူနီးပါးဖြစ်သွားပြီမဲ့နီးပြကချက်ချင်းဝင်သားပြီးလူခွဲလိုက်ပါတယ်အဲ့ဒီဖြစ်ရပြီးကလေးကဂျင်ဒါရာဟောင်အိုရာဇနဲ့ယာတို့ဟာပိုပြီးရင်းနှီးသွားကြပြီးခိုင်မာတဲ့တငယ်ချင်းတွေဖြစ်လာကြတယ်။ကျောင်းမှာလည်းအဆောင်လက်ချီတော့သူတို့အဲ့ဒီမှာငားနေကြတာပေါ့။စကားစမိတ်ပြောကြရင်ဂျင်ဒါရာရဲ့နောက်ကျောင်းနည်းနည်းပေါ်လာတယ်။ဂျင်ဒါရာကအလေတန်းတုန်းကမကြာခဏအနိုင်ကျင့်ခန့်နေဦးတယ်။အဆက်တုန်းကတော့သူငြိမ်နေဟဲ့ပြီမဲ့နောက်ပိုင်းမှာပြန်တိုက်ခိုက်ဖို့တက်တီမွေးဟဲ့လို့အဲ့ဒီကလေးကဘယ်သူမှသူ့ကိုဒုက္ခမပေးရကြတော့ဘူး။အိုရာဇကပြောတယ်။ဂျင်ဒါရာရှိနေလို့သူတို့လည်းဘူးစာဘာကိုပြန်တိုက်ခိုက်ဖို့တက်တီတွေရလာပြီတဲ့။ဘူးစာဘာကိုတားဖို့ဆိုရင်တကောက်ယောက်ကသူ့ကိုရဲရဲဝမ်းဝမ်းစိတ်ကျင်ရတာကိုဒါပေမဲ့အဲ့ဒီအချိန်မှာဂျင်ဒါရာကဘာမှပြန်မပြောပဲညှိနေပါတယ်အဲ့ဒီအစားသူကဘူးစာဘတ်နောက်ကျောင်းကိုမေးလာတယ်ဘူးစာဘာကတကယ်တမ်းဘယ်လိုလူမျိုးလဲပေါ့အဲ့ဒီတော့ယာကရှင်းပြတယ်ဘူးစာဘာကအမြဲတမ်းဒီလိုပုံစံမဟုတ်ခဲ့ပါဘူးတဲ့
ကျောင်းတစ်နှစ်နာပြီးပြန်တက်လာမှသူအချင်းစလိုက်တီပြောင်းသွားခဲ့တာပါကောလာဦးရဲ့ရတော့အဲ့ဒီတစ်နှစ်နားနေတဲ့အချိန်မှာဘူးစာပါကိုဝညံပြီးကလေးဖြတ်ချခဲ့တယ်လို့ပြောကြတယ်ကျောင်းတာဝန်ရှိသူတွေကဒါကိုသိပြီးမဲ့ဘူးစာပါကစာတော်ပြီးထူးကျွန်းတဲ့သူမို့လို့ကျောင်းကဆက်လက်ခံထားခဲ့တာပါ ขนาดในโรงยิมยังกล้าทำ กันตั้งหลายคนทำไมจะสู้มันคนเดียวไม่ได้วะ စကွက်ကဂျင်နာရာတယောက်လက်စေးခံမှာစကတ်ကအဆုံးအထင်းကိုစီးနေသည်စီပြောင်းလာတယ်သူ့နောက်မှာတခြားចောင်းသားတယောက်စောင့်နေတာကိုသူသတိမထားမိဘူးဂျင်နာရာကချော်မော်လှပါပြီးအသားတွေဖြူဝန်းသူမို့လို့မြင်ရတဲ့ကောင်လေးတွေကိုဖမ်းစားနိုင်တာပေါ့အဲ့ဒီချိန်မှာသူတို့ကြားစိတ်ဝင်စားမှုတက်ပြီးဖြစ်သွားတယ်အဲ့ဒီကောင်လေးကတော့ဂန်းပါကန်ဆိုတာကဂန်းမှာရီးစားရှိနေပြီးသားပါအဲ့ဒါကဘူးစာပါပဲ เป็นเด็กใหม่เหรอ จิน နောက်တစ်ခါမှာတော့ဘူးစာဘာကဂျင်ဒါရာကိုတီးတန့်စကားပြောဖို့ခေါ်ပါတယ်သူပြောတာကဗော်လီဘောကွင်းတွေကကိစ္စပြီးကြတဲ့ကအားကစားဆရာစီကပြစ်ဒဏ်ထိထားတယ်တဲ့နောက်ထပ်ပြဿနာထပ်ရှာရင်တက်ကတော်ဝင်ခွင့်ထောက်ခံစာရတော့မှာမဟုတ်ဘူးတဲ့ဒါကြောင့်သူကဂျင်ဒါရာနဲ့ငင်းကြံရယူခြင်းတယ်သူတို့ကြားမှာပဋိပက္ခတွေမရှိစေချင်တော့ဘူးလို့ပြောလာပါတယ်ဂျင်ဒါရာကလည်းဒီကန့်လန့်မှုကိုဝမ်းသာအားရလက်ခံလိုက်ပါတယ်ဇလန်စတာကတော့ဂျင်ဒါရာနဲ့ဂန်လို့ဆိုရှယ်မီဒီယာကနေစကားပြောခဲ့ကြတယ်ဂျင်ဒါရာကဂန်ကိုစိတ်ဝင်စားလာတာငင်းလို့မရပါဘူးပါနတ်တဲ့သူကဂန်ကိုစောင့်နောက်ဖို့ဆွဲဆောင်မှုရှိတဲ့ဓာတ်ပုံလေးတောင်ပို့လိုက်သေးတယ်နောက်ဆုံးမှာတော့ဂန်ကဂျင်ဒါရာကိုတွေ့ဖို့ချိန်လိုက်ပါတယ်ဘူးစာဘာကဗော်လီဘောနီးပြအမျိုးသားနဲ့အတူထွက်သွားတာကိုဂျင်ဒါရာအမတ်တမတ်တွေ့လိုက်တဲ့အခါဂန်ရဲ့အချစ်ကိုရဖို့သူ့အတွက်အခွင့်အရေးပိုးပွင့်သွားတယ်လို့ပါပဲနောက်တစ်နေ့မှာဘူးစာဘာကဂျင်ဒါရာစီထက်လာပြီးအကူအညီတောင်းပြန်ပါတယ်ဒီတစ်ခါတော့သူစီမှာစာတင်ခြင်းတဲ့အကြောင်းသူတယောက်ကိုလိုက်ပို့ပေးဖို့ပါဂျင်ဒါရာလည်းတာနီရမရှိပဲလိုက်ပို့ပေးဖို့သဘောတူလိုက်ပါတယ် เราวันนี้สอนวันแรก กูรับเป็นติวเตอร์อยู่อะ เฮ้ย ဒါပေမဲ့ဟိုရောက်တော့မှမတင်ကားစရာကောင်းတဲ့လူတွေပြည့်နေတဲ့နေရာကိုအခေါ်ခံလိုက်ရမှဂျင်ဒါရာတီးလိုက်ရတယ်။ဘူစာဘာကရင်းရဆွတ်ဆွတ်ပဲဂျင်ဒါရာကိုအဲ့ဒီလူတွေစီယုံစားလိုက်တာပါ။ဂျင်ဒါရာခင်ဗျာအဲ့ဒီလူတွေကိုအသေးအထန်ဖြန့်ခုခံခဲ့ရတယ်။ကန်ကောင်းလို့သူထွက်ပြေးလို့မြောက်သွားပါတယ်။ဒါဟာကန်ကုံအောင်လွန်သွားပြီလို့ခံစားရတဲ့ဂျင်ဒါရာဟာဒေါသတကြီးနဲ့ကြောင်းမှာဘူစာဘာကိုရန်သွားရှာတယ်။ဒါပေမဲ့တက်သေးမရှိတော့သူဘာမှလုပ်လို့မရဘူး။ဒါအပြင်ဂျင်ဒါရာပောက်ကွဲနေတာကိုတခြားကျောင်းသူတွေကဗီဒီယိုရိုက်နေကြတော့သူလည်းစိတ်ထိန်လိုက်ရတယ်။ဘူစာဘာပေးခဲ့တဲ့နာကျင်မှုနဲ့အဆက်တကွဲဖိမှုတွေကိုလက်စားချီဖို့အတွက်ဂျင်ဒါရာကတခြားအစီအစဉ်တစ်ခုဆွဲလိုက်တယ်။အဲ့ဒါကတော့ဘူစာဘာစီကနေဂန်ကိုလူယူဖို့ပါပဲ။ဂျင်ဒါရာနဲ့ဂန်တို့တွေးဖို့ချင်းလိုက်ကြတယ်။ဒါပေမဲ့ကန်ဆိုးစာနဲ့ပဲသူတို့မတွေ့ခင်မှာပဲဂန်ရဲ့ဘဝထဲမှာတခြားမိန်းကလေးရှိနေပြီဆိုတာကိုဘူစာဘာကရိတ်မိသွားတယ်။သူတို့နှစ်ယောက်ကြားမှာပြင်းထန်တဲ့စကားများရန်ဖြစ်ခွဲထစ်လာတော့တာပေါ့။ဘူစာဘာကိုရုံးမုံနေပြီဖြစ်တဲ့ဂန်ကနောက်ဆုံးမှာအမှန်တည်းထော်ပြလိုက်ပြီးသူစိတ်ဝင်စားတဲ့တခြားမိန်းကလေးရှိနေကြောင်းဝန်ခံလိုက်တယ်။ဂန်ကဘူစာဘာကိုတယောက်တည်းထားခဲ့ပြီးထွက်သွားတယ် ชูเฮียอะไร มึงไม่เคยรักกูเลยดิ ။ဒါပေမဲ့ဖူးကြံခဲ့လို့ဂန်ကပြန်လှည့်လာတဲ့အချိန်မှာဘူစာဘာကယူတီရဲ့ဂန်ကိုဓာတ်နဲ့ထူလိုက်တော့တယ်။ဒေါသကြောင့်အသီးစိတ်ကင်းမဲ့သွားတဲ့ဘူစာဘာဟာသူ့ဘာလုံးနေလဲဆိုတာကိုတော့ဂီယူမဆိုင်နိုင်တော့ပါဘူး။အဲ့ဒီဖြစ်ရဲ့ပြီးနောက်ကျောင်းအုပ်ချုပ်ရေးပိုင်းကမလိုလားပေမဲ့နောက်ဆုံးတော့ဘူစာဘာကိုကျောင်းထုတ်လိုက်ရပါတယ်။ဒါဟာသူ့ဘဝရဲ့အနှိမ့်ရှင်းဆုံးနောင်တနဲ့အပြင်းထန်ဆုံးထိုးနှက်ချက်ဖြစ်သွားတယ်။နောက်ပိုင်းမှာတော့ဘူစာဘာကကိုထပ်ပြေသွားပြီဆိုတဲ့သတင်းကြောင့်ကျောင်းတစ်ကျောင်းလုံးလှုပ်လှုပ်ရှားရှားဖြစ်သွားတယ် ဂျင်နာရာနဲ့တငယ်ချင်းတွေလည်းဆူတောက်ပြီးဟိုနဲ့နောက်ဆုံးနုတ်ဆက်ထုတ်ဇာဗနာကိုတက်ရောက်ခေးကြတယ်ရုပ်တရက်ယာတယောက်ညီလုံးမကောင်းထက်လာတာနဲ့ဟောင်ကသူ့ကိုအိမ်ပြန်လိုက်ဖို့ဆုံးထက်လိုက်ပြီးဂျင်နာရာနဲ့အိုလိုဆာတို့ကြံခဲ့ကြတယ် เห็นต้องเอามาให้ดูเลยภาพมันติดตา ဒီအချိန်မှာတခြားတနေရာဘူစာဘာတည်ဆုံးခဲ့တဲ့နေရာမှာတော့ပယောဂဆေးရတယောက်ထူးဆန်းတဲ့ပူဇော်ပတ်တမှုအထူလုံနေတာတွေ့ရတယ်။တစ်ချိန်တည်းမှာလည်းဖုန်ကြီးတွေဆူတောင်းနေတဲ့ဇာဗနာအခမ်းအနားမှာတဘာဝလွန်ဖြစ်ရတဲ့စဖြစ်လာတယ်။အမျိုးသမီးတယောက်ရဲ့ငိုတန်းကိုစတင်ကြားလာရပြီးလေးပြင်းတွေတိုက်ခတ်မီးတွေပြတ်သွားတာကြောင့်အခြေအနေကပိုပြီးကြောက်စရာကောက်လာတယ်။ ရှုပ်ထွေးနေတဲ့ကြားထဲမှာဂျင်နာရာတွန်းတိုက်မိကိုလဲကျသွားတယ်။အဲ့ဒီအချိန်မှာပဲဘူစာဘာရဲ့အကောင့်ကပြိုကျပြီးဂျင်နာရာမျက်ရှိရှိမှတင်ပွင့်သွားတော့တယ်။အဆောင်ပြန်ရောက်တော့ဂျင်နာရာတို့သူမြင်ခဲ့တာတွေကိုမယုံနိုင်သေးဘူး။အထူးသဖြင့်အကောင့်ကြီးရုတ်တရက်ပွင့်သွားတာပေါ့။ဒါပေမဲ့သူတို့လေးယောက်သားအချင်းချင်းနှစ်သိမ့်ပြီးအရာအားလုံးအဆင်ပြေသွားမှာပါလို့မျှော်လင့်နေကြတယ်။တန်းခေါင်ရမှာတခြားသူတွေအိပ်ပျော်နေတော့ကလထိုင်တစ်ခုသူ့အလိုလိုရွေ့နေတာမြင်ပြီးအော်ရာဆာလန်နိုးလာတယ်။ထိတ်လန့်ကြောက်ရွံ့ပြီးဂျင်နာရာကိုနှိုးဖို့ကြိုးစားပေမဲ့ဂျင်နာရာကပင်မလွတ်လို့မနှိုးဘူးဘူဇာဘရဲ့လေလွင့်ဝိညာဉ်ကအော်ရာဆာအပေါ်တဲတယ်မှာပေါ်လာတယ်
တငင်ချင်းတွေနိုးလာပြီးဒါအိမ်မက်မတာပါဆိုပြီးသူ့ကိုနှစ်သိမ့်ပြီးပြန်အိတ်ကြတယ်ဒါပေမဲ့အော်ရာဇာတော့အိမ်မက်ဆိုးကဆက်နေတာပါပဲအခုသူကတရန်ကခုမှရက်နေပြီးသူ့ခန္ဓာကိုယ်ကတွဲလောင်းကျနေတယ်အော်ဖို့စူးစမ်းပေမဲ့ပတ်ဆက်ကလှုံမရဘူးကျိုးတစ်ချောက်ကတဖြည်းဖြည်းချင်းသူ့ level မှာလာရစ်ပါတယ်အော်ရာဇာအသေးအထန်ရုံးကန်းလိမ့်မယ်ဘူဇာဘဝိညာဉ်ကသူ့ခေါင်းကိုခြေမွတ်တော့ခြေပစ်လိုက်တယ်တကယ်တော့ဒါကဒုတိယမြောက်အိမ်မက်ဆိုးဖက်နေတာပါကျောင်းကအားကစားကွင်းထဲမှာပူဇော်ပသထားတဲ့အကျွင်းအကြံတွေတွေ့လိုက်ရလို့ကျောင်းမှာထပ်ပြီးရုပ်ရုပ်တစ်တစ်ထိကုန်ပြန်ရောဂျင်နာလာတို့ကကျောင်းတန်ရှင်းရေးဝန်တန်းကိုမြည်ကြည့်ကြတယ်အဲ့ဒီအမျိုးသမီးကဒါကဝိညာဉ်ခေါ်တဲ့ပူဇော်ပသမှုရဲ့အစအစတွေဖြစ်ပြီးကြည်လာတာအောက်လန်းပညာဆိုတာသိကြတယ်တဲ့ဒီလောက်ရက်ကလက်စားခဲကြီးလို့တဲ့ဝိညာဉ်ကိုစိတ်ခေါ်ဖို့ရည်ရွယ်တာလို့သူကပြောတယ်ပြီးတော့ထုံးရက်ထဲမှာအဲ့ဒီဝိညာဉ်ကပြစ်မှတ်တွေကိုလိုက်ရှာလိမ့်မယ်ပထမနေ့မှာ6လမ်းမယ်နောက်ဆုံးနေ့မှာတော့ဝိညာဉ်ကတားကောင်းကိုဘယ်တော့မှထပ်ပြေးလို့မရအောင်တက်ပြစ်လိမ့်မယ်လို့ရှင်းပြတယ်အဲ့ဒီနေ့မှာပဲဘူဇာဘဝိညာဉ်ရဲ့6လမ်းမှုတွေစတက်လာတယ်ဝိညာဉ်ကသူတို့တယောက်ချင်းစီကိုကိုထင်းပြလာတယ်ရာဆိုရင်ဘူဇာဘဝိညာဉ်ကသူ့အပေါ်မှာတွဲလောင်းကျနေပြီးခေါင်းပြက်ကြီးနဲ့သူ့စီဆင်းလာတာကိုမြင်ရတယ်တခြားသူတွေကတော့ရတဲ့ရောက်ထူးထူးဆန်းဆန်းနေဖြစ်နေတာကိုကြည့်ပြီးကြောက်နေကြတယ်ကြောက်စိတ်တွေစတင်ဝင်လာကြပြီတန်ရှင်ရေးဝန်ထမ်းပြောပုံရတော့ဝိညာဉ်ကထူရွေးချယ်ထားတဲ့သားကောင်တွေကိုပဲကိုထင်ပြတာတယ်တိုက်တိုက်ဆန်းဆန်းအဲ့ဒီချိန်မှာတန်ရှင်ရေးဝန်ထမ်းကရေကြိုးကန်းထဲမှာသူတို့နဲ့အတူရှိနေတာဒါပေမဲ့ရုတ်တရက်သူထူးထူးဆန်းဆန်းနေရုပ်လာတယ် เกิดเรื่องอย่างที่ป้าบอกแล้วใช่ไหม ရေချိုးလုံးမိတဲ့ပြတ်သွားပြီးအဲ့ဒီအမျိုးသမီးကသူတို့ကိုစတင်တိုက်ခိုက်တော့တာပဲကန်ကောင်းလို့ဂန်းရောက်လာပြီးလော့ချနေကတခါကိုကန်ဖွင့်လိုက်နိုင်တယ်အဲ့ဒီအမျိုးသမီးတတိပြန်ရလာပြီးစေးရုံကိုပို့လိုက်ရတယ်ဂန်းကလည်းဘူစာဘဝိညာဉ်6နေလာခံနေရလို့အကြောင်းစုံကိုသိပြီးသားပါသူကအားလုံးကိုအကူအညီပေးနိုင်မယ်ပယောဂဆရာတယောက်စီခေါ်သွားတယ်ပယောဂဆရာကပြောတယ်သူတို့ရင်ဆိုင်နေရတာရိုးရိုးသစေမဟုတ်ဘူးအညိုသေးအယမ်းကြီးတဲ့ဝိညာဉ်နဲ့ပြီးတော့သူ့လက်ထောက်ကိုဖျားစုဓာတ်ကိုယူခိုင်းလိုက်တယ်မထင်မှတ်ထားတာကဘူစာဘရဲ့ဝိညာဉ်လွှမ်းမိုးမှုအောက်မှာပယောဂဆရာကအဲ့ဒီဓာတ်နဲ့ကိုပြင်ထိုးလိုက်မိတယ်တန်ရာပြင်းပြင်းထန်ထန်ရသွားပြီမဲ့သူကမှားလိုက်တယ်အစီရင်လုတ်တဲ့မော်ဆရာကိုရှာပြီးမမ်းမှုထိုင်းအပြိုးစင်စီးညက်ပတ်ပါဒါမှမဟုတ်ရင်အဲ့ဒီမော်ဆရာကိုတပ်ဖင်မှာပဲဒီကိစ္စတွေရက်တက်နိုင်မယ်တဲ့တတိယမြောက်နေ့ကုံမခင်သူတို့အမြန်လှုပ်ရှားမှရမယ်မဟုတ်ရင်အကုန်သေးလိမ့်မယ်လက်ထောက်ဖြစ်သူကမန်းထားတဲ့စီဘူးလင်းကိုပေးလိုက်တယ်သူတို့အဆောင်မှာစုပြီးဘူစာဘဝိညာဉ်ကိုဘသူနိုးလိုက်တာလဲဆိုတာစဉ်းလာကြတယ်ဆွေစောမှုတွေစဖြစ်လာပြီးဟောင်းနဲ့ရားကိုတန်တရားဝင်လာကြတယ်ဘာလို့လဲဆိုတာသူတို့ကဇာဗနာကိုမလာခဲ့ကြလို့ပါဟောင်းနဲ့ရားကညင်းကြတယ်အဲဒီတော့တန်တရားကဘူစာဘအဖေနဲ့ဘော်လီဘောနီးပြစီရောက်သွားတယ်သူတို့လည်းဇာဗနာကိုမလာကြဘူးဘူစာဘအဖေပေါ်တန်တရားကအကြီးဆုံးပဲကံဖြိုးပြတာကဘူစာဘရဲ့ဘဝကတော်တော်ဆိုးခဲ့တာသူ့အဖေကအောက်လန်းပညာလိုက်စားပြီးဒီကိစ္စရဲ့နောက်ကန်ကလက်တွေဖြစ်နိုင်ရင်များတယ်ဒါပေမဲ့ဘူစာဘကိုဘာလို့ပြန်နိုးလဲဆိုတဲ့ရည်ရွယ်ချက်ကိုတော့မသိကြဘူးကံကဘူစာဘကိုအိမ်ပြန်လိုက်ဖိုးဘူးတော့သူ့ကထေကအရက်သမားမှန်းတည်တယ်မူလာရင်ဘူစာဘကိုအကျန်းဖတ်ကလို့ဘူစာဘကအိမ်ကပြေးပြီးအဆောင်မှနီးခဲ့တာနောက်ဆုံးတော့ဘူစာဘအဖေကိုလိုက်ရှာဖို့သဘောတူလိုက်ကြတယ်လူစီကအပြေမရရင်နောက်ဆုံးတွေ့ရမယ်သူကဘော်လီဘောနီးပြပဲ จะมาเราแบ่งกันทำไมวะ คืนนั้นเราก็ไม่ได้อยู่ที่งาน မကြခင်မှာပဲကျောင်းမှာစာမွဲဖြေနေတော့ဘူစာဘရဲ့ဝိညာဉ်ပေါ်လာတော့ကျောင်းသားတွေရောဆရာတွေပါလန့်ကုန်ကြတယ်သူကစာမွဲလာဖြေတာတဲ့ဆရာမစီကအဖြေလွှာတော့တောင်းနေသေးတယ်အဲ့ဒီနောက်အားလုံးအားကစားခန်းမှာစုနေကြတော့နီးပြရောက်လာတယ်ဂျင်ဒရာနဲ့ခန်းတို့ကဝิญဉ်နိုးတာခမည်းလားလို့မေးကြတယ်နီးပြကကြောင်သွားသည်အကြက်ရိုက်နေတော့သူနဲ့ဘူစာဘာပတ်တက်ခဲ့တာကိုဝန်ခံလိုက်တယ်ရုတ်တရက်သူဘူစာဘာဝิญဉ်ပူးခံလိုက်ရပြီးအမှန်တရားပေါ်လာတယ်သူတို့ကချစ်လို့ကြိုက်ခဲ့တာမဟုတ်ဘူးအကျိုးစီးပွားကြောင့်ပါဘူစာဘာကတက်ကတူကိုတာလိုချင်တယ်နီးပြကဘူစာဘာသူနဲ့အိတ်ဘေးရင်အဲ့ကရမယ်ဆိုပြီးလုတ်ခဲ့တာပိုဆိုတာကကျောင်းအုပ်ကြီးလဲပါနေပြီးဘူစာဘာနဲ့ဖောက်ပြန်ခဲ့ကြသေးတယ်ဘူစာဘာဝင်းငင်းကနီးပြကိုကျောင်းသားတွေရှိမှအဝတ်တွေချွတ်ခိုင်းပြီးအဆက်ခွေပစ်တယ်ခဏနေတော့နီးပြတတိပြန်ရလာပြီးအားလုံးကသူတို့အပေါ်မှာတွယ်လောင်းကျနေတဲ့ဘူစာဘာဝင်းငင်းကိုကြည့်ပြီးထိတ်လန့်သွားကြတယ်ကျန်တဲ့မော်လင်ချက်ကဘူစာဘာအဖေကိုရှာဖို့ပဲသူတို့အိမ်ထဲဝေရှာတော့ပူဇော်ပထထားတာတွေအောက်လန်းပစ္စည်းတွေအများကြီးတွေ့ရတယ်ပူဇော်တဲ့နေရာမှာဘူစာဘာငဲဘွားပုံကိုတွေ့လိုက်တော့သူတို့တန်တရားမှန်သွားပြီပေါ့သူတို့အဲ့ဒီနေရာကိုဖျက်ဆီးပစ်လိုက်တယ်
မကြခင်ဘူစာဘအဖေရောက်လာပြီးသူ့အစီရင်ဒီဖြက်စီးကုန်တာမြင်တော့သူတို့ကိုတိုက်ခိုက်ပါလေအောင်မယောဂဆရာပေးလိုက်တဲ့စီးနဲ့အပတ်ခံရတော့ဘူစာဘအဖေစောက်တီယာမရဖြစ်ပြီးထွက်ပြေးဖို့ကြိုးစားပေမဲ့သူတို့လိုက်ဖမ်းကြတယ်။ယုတ်တရဟောင်ရောက်လာပြီးအိမ်ထဲကတွေ့လာတဲ့အယုတ်တစ်ခုကိုကင်မြင့်ဒါဝိညာဉ်အယုတ်ပဲအမြန်ဖြက်စီးရမယ်လို့ပြောတယ်။ဒါနဲ့သူတို့လည်းအယုတ်ဘော်ကိုစီးနဲ့လောင်းချလိုက်တော့ချက်ချင်းထူးခြားသွားတယ်။ဘူစာဘအဖေချက်ချင်းဝတ်လဲပြီးတန်တိုင်စူးပြီးသေဆုံးသွားပါတယ်။ဘူစာဘအဖေသာဝိညာဉ်နိုးခဲ့တဲ့အမှန်ဆိုရင်သူတို့ကျင်စားကနေလွတ်မြောက်သွားတဲ့ပြီပေါ့။ဒါပေမဲ့တန်းကောင်ကြော်မမယ်တေးချမှာပါ။ယာကသူ့အမေနဲ့ပြန်သွားပြီးဂျင်ဒါရာကိုခံကလာကြိုးတယ်။သူတို့ဆေးရုံတက်နေတဲ့ဘယောကဆရာစီသွားပြီးဝိညာဉ်အယုတ်ကိုပလကအားလုံးပြီးသွားပြီလားလို့မေးကြတယ်။ဘယောကဆရာကသူတို့ကောင်းကောင်းကင်တယ်ဖြည့်ရှင်းနိုင်ခဲ့တယ်လို့ချီးကျူးလိုက်တော့ဂျင်ဒါရာညက်ခံလဲစိတ်သက်သာရသွားတယ် เมื่อของของแท้เลยเนาะสาธุ ။ဖေအားเจ้าမှာဂျင်ဒါရာဖုန်းကြံခဲ့လို့ကန်ကိုကားပေါ်မှာစောင့်ခိုင်းပြီးတယောက်တည်းပြန်သွားယူတယ်။လမ်းမှာဂျင်ဒါရာကအဆောင်လက်ဖွဲ့ရောက်တဲ့လမ်းဘေးဈေးတွေကိုတွေ့တယ်။အဲ့ဒီထဲကပစ္စည်းတစ်ခုကဘူစာဘအဖေအိမ်မှာတွေ့ခဲ့တာနဲ့တူနေလို့စိတ်ဝင်စားသွားတယ်။ဈေးတွေကပြောတယ်ဒါကမကောင်းဆိုးဝါးရန်ကကာကွယ်ပေးတဲ့တောဝက်အော်အန်ကွင်ပါတဲ့။ယူရီရဲ့ဂျင်ဒါရာထပ်ရသွားတယ်။ဟောင်ကအဲ့ဒါနဲ့စင်တူတဲ့ပစ္စည်းကိုအိမ်မှာတွေ့တော့ကဖြတ်စီရမယ့်ဝိညာဉ်အယုတ်ဆိုပြီးပြောခဲ့တာလေ။ဟောင်လင်းပြောခဲ့တာပဲ။ထိတ်လန့်သွားတဲ့ဂျင်ဒါရာနားရီကြည့်လိုက်တော့7:58မိနစ်ထင်နေပြီ။တန်းကောင်ကြော်ဖို့1မိနစ်ပဲလိုတော့တယ်။ဒီအချိန်မှာပဲဆေးရုံကဘယောဂဆရာဘူစာဘဝိညာဉ်ကတိုက်ခိုက်မှုကြောင့်တည်ဆုံးသွားနောက်ထပ်တော့ကားပေါ်မှာစောင့်နေတဲ့ဂန်းပါကားကသူ့လိုရွေ့သွားပြီးတန်ကြောင်းစုကဂန်းကောင်ပြက်ထော်ပြီးတည်ဆုံးသွားတယ်ဂျင်နာရာကတော့ဒီအဖြစ်ဆိုကိုဘာမှမတက်နိုင်မရက်ချီနေကြရတာမို့သူစေးရုံပြရောက်တော့ပြောစကားတည်နေပြီးဘုရားစုတာပဲကြံခဲ့တာတွေ့ရတယ်ဂျင်နာရာတိတ်တိတ်စိတ်ပဲအဲ့ဒီဒါကိုယူလိုက်တယ်ပြီးတော့ဟောင်ကိုဆက်သွယ်ပြီးကျင်းစာမပြီးသေးကြောင်းဘူဇာဘအိမ်မှာတွေ့ရဟိုပြောလိုက်တယ်ဟောင်ကအိုရာစာကိုပါခေါ်လာခဲ့တယ်ယာကတော့ဘာမှမသိပဲအားလုံးပြီးသွားပြီလို့ထင်နေတာရုတ်တရက်ဘူဇာဘဝင်းရင်ပေါ်လာပြီးယာလေအသက်ခံလိုက်ရတယ်တခြားတစ်ဖက်မှာဟောင်ကအိုရာစာကိုဘူစာဘာတည်ဆုံးခဲ့တဲ့အားကစားဆောင်စီခေါ်သွားတယ်။အိုရာစာကဟောင်ဘသူလဲဆိုတာမသိသေးဘူး။ဟောင်ကကျင်းစာဘယ်လို့ဆိုပြီးသူ့လုပ်တဲ့အစီအရင်အတိုင်းလိုက်လုပ်ခိုင်းတယ်။ဒီအချိန်မှာဂျင်ဒါယာကဘူစာဘာအဖေအိမ်မှာရောက်နေတယ်။နောက်ဆုံးမှာပေါ်တော်သွားတာကဘူစာဘာဝိညာဉ်ကိုနှိုခဲ့တာတကယ်တော့ဟောင်ထင်နေတာပါ။ဂျင်ဒါယာစီအိုရာစာကမက်ဆေ့ပို့လာတယ်။ဟောင်နဲ့အတူအားကစားဆောင်မှာရှိနေကြောင်းပေါ့။ဂျင်ဒါယာခံခေါ်ဖို့လှုပ်တော့သူ့ဖုန်းကရုတ်တရက်ဆက်တဲသွားတယ်။အိုရာစာကဘူစာဘာဝိညာဉ်ကိုပူဇော်ပြီးအမားတွေရှိခဲ့ရင်ခွင့်လွှတ်ဖို့ဆူတောင်းပေးရတယ်။အဲ့ဒီအချိန်မှာအိုရာစာကဘူစာဘာကိုတတ်ခဲ့မိတဲ့အတွက်ဂျင်ဒါယာဂန်တို့ယာတို့ကိုစားတောင်းပန်ပါတယ်လို့ပြောလိုက်တယ်။ဒီဝန်ခံစကားကိုကြားလိုက်တော့မှဘူစာဘာကသစိတ်တေးခဲ့တာမဟုတ်ပဲသူတို့၄ယောက်ကတတ်ခဲ့တာမှန်ဟောင်တိသွားတယ်။ဇလန်းကလွန်ခဲ့တဲ့ရက်ပိုင်းစီပြန်သွားတယ်။ဘူစာဘာကဂန်နဲ့ဂျင်ဒါယာတို့ရဲ့ချက်တွေကိုတွေ့သွားပြီးမနာလိုဝန်တိုးစိတ်တွေနဲ့ဂျင်ဒါယာကိုရန်ရှာတော့တာပဲ။အိုရာစာနဲ့ယာတို့ရှေ့မှာပဲရန်ပွဲအကြီးအကျယ်ဖြစ်ကြတယ်။ဂန်ရောက်လာပြီးဆွဲခွာလိုက်တယ်။ဂန်ကဘူစာဘာနဲ့လမ်းခွဲချင်တာအကြောင်းပဲမဟုတ်ဘူး။နီးပြားနဲ့ဘူစာဘာကိစ္စကိုသူသိပြီးသားလေ။သူ့အဆက်တွေကွဲကုန်တော့ဘူစာဘာစိတ်လော်ကြီးဂျင်ဒါယာကိုတိုက်ခိုက်တော့လား။တယောက်တည်းထိနေတဲ့ဘူစာဘာကိုဝိုင်းချုပ်လိုက်တော့သူငိုပြီးလွတ်ပေးဖို့တောင်းပန်နေ။နောင်တရသွားပြီထင်ပေမဲ့လွတ်လိုက်တာနဲ့ဂျင်ဒါယာကိုထပ်တိုက်ခိုက်ပြန်ရော။ဘူစာဘာကိုတွန်းထုတ်လိုက်တဲ့အချိန်နဲ့ဘူစာဘာလျှပ်ပင်တန်တိုင်နဲ့ရိုက်မိပြီးပွဲချင်းပြီးသေဆုံးသွားပါတော့လေ။အားလုံးထိတ်လန့်သွားကြတယ်။ဒါမတော်တဆဖြစ်တာကိုဂျင်ဒါယာကပြောတယ်။ဘူစာဘာအသက်ရှင်တော့ကသူတို့ဘဝတွေကိုဖျက်ဆီးခဲ့တယ်လို့လူအများကြီးကိုဒုက္ခပေးခဲ့တာကြောင့်ဝမ်းနေစရာမလိုဘူးတဲ့။သူတို့ကဘူစာဘာကိုယ်တိုင်ကိုသတိသေးခဲ့တာကြောင့်ဖန်တီးဖို့အစီအစဉ်ဆွဲကြတယ်။အခင်းဖြစ်ပွားနေရာကိုပြုပြင်ပြီး CCTV မှတ်တမ်းကိုလွှဲချဖို့တပ်တွေအသွင်တွေကိုလောက်ကြတယ်။တယောက်ကဘူစာဘာရဲ့ယူနီဖောင်းကိုဝတ်ပြီးသစိတ်တွေဖို့ပြင်ဆင်နေတာမျိုးပေါ် CCTV မှာပေါ်အောင်လမ်းလျှောက်လာခဲ့တယ်။တိုက်ဆိုင်ဘူစာဘာတည်တဲ့ညမှာဟောင်းသူတို့နဲ့အတူမရှိဘူး။
လက်ရှိအချိန်ကိုပြန်ရောက်တော့ဟောင်ကဘူစာဘဝိညာဉ်ကိုနှိုးခဲ့တာသူပါလို့ဝန်ခံလိုက်တယ်ဘူစာဘတေပြီးနောက်မှာဟောင်ကဝိညာဉ်ခေါ်တဲ့နီလန်းတင်ဖို့မောဆရာကိုအသေးထမ်းလိုက်ရှာခဲ့တာ မကြခင်မှာပဲဘူစာဘာဝိညာဉ်ပြန်ရောက်လာခဲ့တယ်ဂျင်ဒါရာအာကစားရုံကိုရောက်တော့အိုရာဆာတီးနေပြီဟောင်းကိုသူမေးတယ်ဘာလို့ဘူစာဘာကိုပြန်နိုးရတာလဲနင့်ကိုလည်းဘူစာဘာကအမြင်အနိုင်ကျင့်ခဲ့တာမဟုတ်ဘူးလားတဲ့ဂျင်ဒါရာနားမလည်နိုင်ဖြစ်နေတယ်ဟောင်းကအမှန်တရားကိုဖွင့်ပြောလိုက်တယ်သူ့မှာစိတ်ရောဂါအခြေအနေတစ်ခုရှိတယ်အနိုင်ကျင့်ခံရတာနှက်ဆက်ခံရတာကိုတားရတဲ့ယောဂမျိုးလေဘူစာဘာတည်သွားတော့ဟောင်းကအဲ့ဒီတားရမှုရမယ့်နေရာပျောက်သွားတာပေါ့ဘူစာဘာကိုပြန်ခေါ်ဖို့ဟောင်းကမော်ဆရာနဲ့ပူးပေါင်းခဲ့တယ်မော်ဆရာကတည်တော်သူဝိညာဉ်ကိုတခြားခန္ဓာကိုယ်နဲ့ပြောင်းလဲပေးနိုင်တဲ့ကင်းချီမြအဆောင်တစ်ခုပေးလိုက်တယ်ဟောင်းကဘူစာဘာဝိညာဉ်ကိုဂျင်ဒါရာခန္ဓာကိုယ်နဲ့ထည့်ပေးဖို့ကြံစီထားတာပါဟောင်းကအဆောင်ကိုထုတ်ပြလိုက်တော့ဂျင်ဒါရာကဗျာစုသားကိုထုတ်လိုက်တယ်တိုက်ပွဲဖြစ်ကြတဲ့ပြီးဘူစာဘာဝိညာဉ်အကူအညီနဲ့ဂျင်ဒါရာအဖမ်းခံလိုက်ရတယ်ဒါပေမဲ့ဂျင်ဒါရာကဘဲဘက်လက်နဲ့ပြောင်းပြီးပြန်တိုက်ခိုက်တယ်အဆောင်တဲကကင်းချီမြတွေထွက်လာပြီးဂျင်ဒါရာကိုတဲ့ဝင်ကုန်ကြတယ်ဟောင်းနဲ့ဘူစာဘာဝိညာဉ်ကဂျင်ဒါရာလက်နှစ်ဖက်ကိုချုပ်ထားတော့ကင်းချီမြတွေဝင်တာကိုမတားဆီးနိုင်တော့ဘူးအချိန်ကာလတစ်ခုကြာပြီးနောက်အရာအားလုံးပုံမှန်ပြန်သွားပါတယ်ဂျင်ဒါရာအသက်ရှင်လီသုံးပါပဲဟောင်းလည်းအသက်ရှင်လီရပါပဲဒါပေမဲ့ဂျင်ဒါရာခန္ဓာကိုယ်ထဲမှာတော့အခုဘူစာဘာညက်ဝိညာဉ်ကိုင်အောင်နေပါပြီဂျင်ဒါရာဟာဘူစာဘာလိုပဲရက်ဆက်တဲ့အနိုင်ကျင့်သူတယောက်ပြန်ဖြစ်လာပြီးဒါကိုဟောင်းကအယံကိုသဘောကျနစ်တန်နေတော့ပါတယ်ဒီလိုနဲ့ပဲဇလန်နီကပြီးဆုံးသွားပါတယ်ဗျာ